ဖြူမျိုးနဲ့အုတ်ဖြက်ရေစခန်းနဲ့အုတ်ဖြက်ရာရှိစစ်ကောင်စီစခန်းတိုက်ခိုက်ခံရလို့တသားဆယ်ဦးတေဆုံးနေတဲ့နဲ့နောက်ဆုံးရတဲ့တွင်ကိုတက်ဆက်ပေးပါမယ်။ပကိုးတိုင်းဖြူမျိုးနဲ့အုတ်ဖြက်ကြေးရွာရှိအုတ်ဖြက်ရေစခန်နဲ့အုတ်ဖြက်စစ်တောင်းမြေကိုတရာကိုဒီကနေ့ဇူလိုင်လ10ရက်နေ့နဲ့10ရက်နေ့မြောက်မှာခေနယ်လီရုံမစစ်ကြောင်းနဲ့ပူးပေါင်းတပ်ဖွဲ့မှတိုက်ခို
สกังสีตาตาหนูตีสงเอบีตรงนี้ชาวเซมามาปงที่เจ้าชาตะไข่ไข่อ่ะตาตาหนูทำไมตีสงอ่ะต้องเดินยาสีจังตีอ่ะวะเนี่ยตราวุกิสงเนี่ยพ่อก้าปมันเสียวสังอ้าวเราไปสิเลยสกังสีก้าคุณเราอพยพจากสงบมากักเก็บทุ่งทะเลตรงก้าเยี่ยขาเตวุลงในโลเทนเนี่ยตะไข่ไข่ยาพี่รอชาวเซมามาเลี้ยงเราอย่างพิจารณาสิเลยตรงปะก้าที่ตัวเองเอลูเวเปลี่ยนเปลี่ยนในจ่าไปโลตรงนี้จะพ่อเวนตัวก้าพิสูจน์ทาวะเนี่ยทบีจูเลนลังเชียนี่ก้าเล
ပြောင်းလဲတော့ရောက်ပြခဲ့တက်ခဲ့ခဲ့ရပြုတ်ဘက်ကနေကင်းဖို့လာတာဝပေးတယ်အုပ်ဖြစ်တရာလုံချုံရဲ့အတွက်လာတဲ့တက်ဖွဲ့တွေပါအုပ်ဖြစ်တရာကလည်းစစ်တောင်းမြေအရှိဘက်ကနေနောက်ဖက်ကံကိုဆက်သွယ်ပေးထားတဲ့တရာဆိုတော့စစ်ကောင်စီကတရာတွေချိုးခံရရင်စစ်ရေးထောက်ဖို့ကိစ္စတွေပြတ်မှာဆိုလို့အများရန်လုံချုံရဲ့ယူပေးတာတွေရှိတယ်လို့အဆိုပါတော်လိုင်းတက်ဖွဲ့ဝင်ကဆက်လက်ပြောဆို
ဒီနေ့ကျွန်တော်တို့ရဲ့ဒရုန်းနဲ့တိုက်ခိုက်ခဲ့ကြောင်းအထုကမန်ဒိုတရင်တောင်ပိုင်းတိုင်ကထုတ်ပြန်ထားပါတယ်နောက်တစ်ဆက်ပြန်မှာတော့မိုးပင်မြို့ဝင်စစ်ဆေးရေးကိမှာစစ်ကောင်စီဗိုလ်ကြီးကိုပြတ်သက်ပြီးတေဆုံးခဲ့တဲ့ရာဂံဘူမီသားစုလမ်းကမ်းမှာနှင်ချခံရတဲ့တဲ့မှာမိုးပင်မြို့ဝင်စစ်ဆေးရေးကိမှာစစ်ကောင်စီဗိုလ်ကြီးကိုပြတ်သက်ပြီးတေဆုံးခဲ့တဲ့ရာဂံဘူမ
ပါတယ်။လိုင်းမော်ကဆင်းပြရတယ်။ပင်စင်ခန်းစား권အကုန်ရုပ်သိမ်းတယ်။တတွင်းရေးယူမှုပုံစံမျိုးတွေလောက်တာအရာရှိကကြီးနိုင်ငံရဲ့လုံလုံအားကြီးလို့ဆရာကြီးကမခံနိုင်လုံလုံဖြစ်တာဖြစ်မယ်။တက်မိသားစုတွေလည်းဒီကိစ္စနဲ့ပတ်သက်ပြီးမကျေနပ်ကြဘူးလို့တတွင်းသတင်းရင်းမြစ်တစ်ခုထံကသိရပါတယ်။ဇူလိုင်လ၄ရက်နေ့နေ့လယ်ပိုင်းကမူပြည်မြို့ဘိန်းကုန်ကိန်းအနီးရှိစစ်ကောင်စီတပ်စခန်းချထားရခဲ့မှာစစ်ကောင်စီတမတို့အရာခံပုံနဲ့ဗိုလ်ကြီးတို့တို့အချင်းချင်းစကားများရမှာတနက်နဲ့ပြစ်ခတ်ခဲ့ပြီးအခင်းဖြစ်ရနေရမှာပဲနှစ်ဦးစလုံးတေဆုံးခဲ့ပါတယ်။တေဆုံးသွားသူနှစ်ဦးစလုံးကိုဇူလိုင်လ9ရက်နေ့နဲ့6ရက်နေ့မှာပသိမ်မြို့ကိုပြန်လည်တေဆောင်လာကတချို့ခဲ့ပြီးစစ်ကောင်စီတပ်တော်ဝင်ရှိသူများကတို့အရာခံပုံကိုတရားခံဖြစ်သတ်မှတ်ပြီးမိသားစုအပေါ်ရေးရွအဖြစ်ပေးမှုတွေပြုလုပ်တာဖြစ်ကြောင်းတပ်တွင်းသတင်းရင်းမြစ်ထံကသိရှိရပါတယ်။အဆုံးထိနောက်ဆင်ပြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။